guitar လေးတစ်လုံးစဝယ်ဖြစ်တယ်ဒီ guitar လေးကဟိုင်မိုဘဝရဲ့3လုံးမြောက် guitar လေးပေါ့ပထမဆုံးတစ်လုံးကတော့10တန်းဖြစ်ဖြစ်ပြီးချင်းအမေကဘာလိုချင်လဲလို့မေးလို့ guitar လိုချင်တယ်ပြောဘူးတယ်အဲ့တုန်းက2009 2010လောက်ခိုင်းမှာ guitar တမိုင်းလန်းဆောင်မှာဝယ်ပြီးရပထမဆုံး guitar တင်ပေးတာဟိုင်မိုရဲ့အကိုစစ်ပါဆိုတော့ဒုတိယမြောက် guitar လေးကိုလည်းဒီလိုပဲအပြင်းပြေတီးပြတယ်ဆိုတော့မြန်မာပြည်မှာအဲ့ guitar လေးကိုထားခဲ့ရတယ်မောင်လေးတယောက်ကိုပေးခဲ့တယ်ဆိုတော့ဒီ guitar လေးကဟိုင်မို guitar တီးကျင်နာကြာပြီပေါ့နော် American ကိုရောက်လာတဲ့အချိန်မှာမဝယ်ပြဘူးဆိုတာကဟိုပေါ့နော်ကိုယ့်အတွက်လိုအပ်တဲ့အရာလေးတွေကိုပဲဝယ်နေရတာဖြစ်တဲ့အတွက်မလိုအပ်ဘူးလို့ထင်လို့ဟိုင်မိုမဝယ်ခဲ့တာဒါပေမဲ့ဒီနေ့မှာဟိုင်မိုဘဝရဲ့3လုံးမြောက် guitar လေးကိုရခဲ့တယ်ဒီနေ့ဆိုင်မှာလိုက်ဝယ်ပေးတဲ့ကိုကြီးကိုကျေးဇူးတင်ပါတယ်ဒီ guitar လေးကိုဟိုင်မို unboxing လုပ်ပြီးပြီဆိုတော့ပထမဆုံးသချင်းလေးအနေနဲ့ဟိုင်မိုရဲ့ subscriber တွေအများတန်းတောင်းဆိုနေကြသချင်းလေးတစ်ပုဒ်ရှိရယ်အတကကိုစောပိုင်ဆိုထားတဲ့မစုံသောလမ်းဆိုတဲ့သချင်းဖြစ်ပါတယ်ဆိုတော့အဲ့သချင်းလေးကိုဟိုင်မိုဒီ guitar လေးရဲ့အဖွင့်စတီးလိုက်ပါမယ် okay So no se escapa ni entire love changing my door maybe like so now do the other chair oh say without you now the like poo me just already been yale oh now so give me your Today I will be moved so no love think I baby Jenny do you me hey let you go so simple one day remember what I tried so Do it at you Then I you Jenny You will like a